အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်အသေးစိတ်ချစ်သူကောင်းလေးရဲ့ပခုံးမှုမိပြီးခလေးတယောက်လိုအပြည့်ပြင်ချွေးနှဲ့နေတဲ့အေးမြတ်သူရဲ့ဗီဒီယိုပိုင်းအကြောင်းလေးပဲဖြစ်ပါတယ်အေးမြတ်သူဆိုတာနဲ့ပရိသတ
Nepal Mia Raja, Nubina Logama, Ami Muri, Yashigre, Minimi Telavokamia, a Mielolo, Nima was only the name, a la Toby, Chibri, Pose gave a day. Kuna by Male to her, Nubina Lodine, Wigwani get a vo, Kekala Chini Jale, Tuma, Lobi, Nani Gayarava, Praetor in Nemapiano, Lumu Goyagane, Poe Lili, a mere Temili Shivare. Who's so in a chiduline, pidulate in Harabe, Chipare, Chidulego, Patare, to a pidulego chibi, break the jihe, chibi jabao, no?